ြီးများဥဆောင်ပြီးတော့နှစ်ဖက်သင်းရဲ့ကစားသမားတွေကွင်းထဲကိုတော့စတင်ဝင်ရောက်လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာရန်ကုန်မြို့ရဲ့ရာသီဥတုအနေထားတော့တကယ်ကိုကစားသမားတွေစိတ်ရိုက်ရာသီဥတုတစ်ခုလို့ဆိုရမှာဖြစ်ပြီးစနစ်နေရာကရခိုင်ယူနေတဲ့အတင်းတို့တွေ့ဆုံတဲ့ပွဲစဉ်ဖြစ်ရှိနေတာပဲဖြစ်ပါတယ်ဒီနေ့ပွဲစဉ်ကိုတော့ကွင်းလေတိုင်လူကြီးအနေနဲ့ဦးသူရိန်ညံဝင်းကတာဝန်ယူဆောင်ရွက်တော့မှာပဲဖြစ်ပါတယ်စီစဉ်တင်ဆက်သူအနေနဲ့ကျွန်တော်ကျော်စင်ကတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ညဒီနေ့မှာတကုံပော့အတင်းကတော့လီလီနှစ်ကစားကွက်အခင်းချင်းနဲ့ပွဲထွက်လို့လာခဲ့တာဖြစ်ပါတယ်ကိုသမားနေရာမှာအောင်မြင့်မြတ်ပါဝင်လာခဲ့ပြီးတော့ခန်းစည်းကစားမိုင်းနေရာမှာထွန်းထွန်းသိန်းစီတူနိုင်ထက်ကျော်တွင်နဲ့နောင်နောင်ဆိုးတို့ပါဝင်လာခဲ့ပြီးကွင်းလေကစားမိုင်း၄ရောက်နေရာမှာတော့ကောင်းမြတ်ကျော်မျိုးဆက်ပိုင်ရေဝင်းလိုင်းနဲ့အမ်မိုဦးတိုက်စစ်ကစားမိုင်းနေရာမှာချစ်အေးနဲ့ကွန်စတန်တင်တို့ပါဝင်လာခဲ့တာဖြစ်ပါတယ်တစ်ဖက်ကရခိုင်ယူနိုက်တက်အတင်းကတော့ဒီနေ့ပွဲစဉ်မှာ3-3အခင်းချင်းနဲ့ပွဲထွက်လို့လာခဲ့တာဖြစ်ပါတယ်ကိုသမားနေရာမှာချမ်းကျင်းကျော်ပါဝင်လာခဲ့ပြီးတော့ကန်စည်ကစားမိုင်းနေရာမှာအောင်ကျော်ကြီးထွန်းထွန်းအောင်နဲ့အောင်မြင့်မြတ်တို့ပါဝင်လာခဲ့တာဖြစ်ပါတယ်။ကိုယ်နဲ့ကစားမိုင်းနေရာမှာတက်ထွန်းအောင်ဇော်ဇော်နိုင်ဂျူးဆက်နဲ့စောလင်းထက်ပိုင်တိုက်စစ်ကစားမိုင်းနေရာမှာတန်းကျော်ထေးညီညီထွန်းနဲ့မန်ဒီပောင်တို့ပါဝင်လာခဲ့တာဖြစ်ပါတယ်။ဦးကိုသုံးကိုနဲ့ရှုံနေခဲ့ပြီး AR United အသင်းကိုတော့နှစ်ကိုတကိုနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။ဒါရမြရထားသေးတဲ့အချိန်ကြီးကြည့်တယ်ညီညီထွန်းရှေ့ကိုပေးပြီး။တောင်ငမောကန်ကွင်းရထားတာပဲဖြစ်ပါတယ်ရခိုင် United တောင်ငမောကန်နေပေးထားတယ်လက်ကဲပြီးဂိုးပြီများတော်ငမောကန်နေပြပမှုဟာနေပဲငယ်ရှုပ်ရှက်ခတ်နေတဲ့အချိန်ဒီတခုတော့ထက်ကြွလွင်ကျွန်တော်ပြစ်တံပေါ်တကုံပေါ့တင်းကကန်ဝင်းရတယ်မြန်လက်ရှိကမှာတော့တကုံပေါ့တင်းကခြေပါကိုတကိုပြန်လဲရရှိသွားခဲ့ပြီပဲဖြစ်ပါတယ်အမှန်ကစားသမားကောင်းမြတ်ကျော်ဟာအသွင်းယူခဲ့တာပဲဖြစ်ပါတယ်ကွန်စတန်တင်ရဲ့ပြပမှုဟာနေရရှိလာတဲ့အခွင့်အရေးကိုတော့ကောင်းမြတ်ကျော်မာရွက်မရှိပဲကန်သွင်းအဆုံးဘူဆက်ပိုင်ပဲခြေအေးဖြစ်ပါတယ်ခြေအေးရှိကိုပြေးထားတယ်တောင်ငမောကန်ဝင်းရထားတာပဲဖြစ်တယ်မြတောင်ငမောကန်နေပြေးထားတယ်တကယ်ဟိုလှပသေးတဲ့သွင်းကိုတကူပဲဖြစ်ပါတယ်ခင်ဗျာတကယ်ဟိုရင်သက်ရှုမောဝဲရကောင်းမြတ်ကျော်ရဲ့တောင်ငမောကန်သွင်းယူမှုကဂိုးတဲ့ကိုဆက်ဆိုင်မြမြိုက်ဝင်ရောက်သွားခဲ့ပြီးတော့ရခိုင်ယူနေတဲ့အသင်းဘုဒ္ဓမာချမ်းငိမ့်ကျော်ပြော့ဆာဘုံနေရာယူပုံငယ်မှားယွင်းသွားခဲ့ပြီးတော့ဂိုးတဲ့ကိုတိုက်ရိုက်ဝင်သွားခဲ့တဲ့အတွင်းကိုတကူကတော့ဒီနေ့မြန်မာနေရှင်နယ်ပြိုင်ပွဲရဲ့အလှပဆုံးအတွင်းကိုတွေကတကူအပါဝင်ဖြစ်လို့နေခဲ့တော့မှာပဲဖြစ်ပါတယ်။အကုံမောတင်ပြန်လည်ဖြတ်တော့လူယူထားတာပဲဖြစ်ပါတယ်။ကောင်းမြတ်ကျော်ရောက်လျှောက်ပဲဆွဲတက်လာခဲ့တာအမြရှိူပေးထားပြီးထက်ကျော်လွင်ရထားတဲ့အမြထက်ကျော်လွင်ပဲအချိန်ကြီးကြည့်တယ်။ကလည်းဖြတ်ချိုးပေးတယ်ပိတ်ပြီးဂိုးကြီးမြားငယ်ကိုကောင်းမွန်တဲ့အတွင်းကိုတကူထပ်မံမြေတွေးခဲ့ရပြီးတော့ဒီနေ့ပွဲစဉ်မှာကောင်းမြတ်ကျော်သူတို့ hatred twin ကိုတကူတော့ရရှိပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ်။ကောင်းမြတ်ကျော်ကဒီနေ့ပွဲစဉ်မှာလပတီတက်တဲ့ twin ကိုတွေနဲ့အတူတတိယမြောက် hatred twin ကိုအရှင်အဖြစ်လက်ရှိ2024-2025မြန်မာ National League ပြိုင်ပွဲမှာရပ်တည်သွားခဲ့ပြီပဲဖြစ်ပါတယ်။ရေဝင်းလိုင်းဒါကြောင့်ပြေးပို့ထားခဲ့တာဖြစ်ပါတယ်ထွန်းထွန်းသိန်းရလာမြတ်ထွန်းထွန်းသိန်းပဲအချိန်ကြီးကြည့်တယ်ထွန်းထွန်းသိန်းလက်ကဲ့ပြီးဂိုးပြန်နေမြားနောက်ထပ် twin ကိုတကူတော့တကုံပေါ့တင်ရရှိပိုင်ဆိုင်သွားခဲ့ပြန်တယ်မြောင်းဘာနေညာချမ်းနေရရှိလာတဲ့အခွင့်အရေးကိုတော့ပွဲကစားချိန်မိနစ်80အနီးပါးမှာထွန်းထွန်းသိန်းကအသွင်းယူခဲ့တာပဲဖြစ်ပါတယ်ဂျီနီကြည့်ရတယောက်ကိုကြော်ဖြတ်ထားရထားသေးတယ်မြောင်းရှိကိုပေးထားပြီးတန်းကျော်ထေးဒီချိန်မှာတော့နောက်ထပ်ဂျီပါကိုတကူရရှိသွားခဲ့တာပဲဖြစ်ပါတယ်တကယ်ကိုအကဲကိုမြန်မြန်ဆန်ဆန်နဲ့ဝင်းကိုတွေအသွင်းယူနေခဲ့ပြီးတော့အစောပိုင်းရရှိခဲ့တဲ့အခွင့်အရေးကိုအပိုင်အသုံးချနိုင်ခြင်းမရှိခဲ့ပေမဲ့လည်းဒီချိန်မှာတော့တန်းကျော်ထေးကဒုတိယမြောက်ခြေပါကိုသူယူသွားခဲ့တာပဲဖြစ်ပါတယ်။အန်ကျော်ထေးလက်ကင်ပြီးဂိုးတယ်မြားဒီချိန်မှာတော့နောက်ထပ်သွင်းကိုတကူရရှိပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ်။ရခိုင်ယူနေတဲ့အသင်းရဲ့တတိယမြောက်ခြေပါကိုတော့ကွင်းလင်ကစားသမားဂျိုးဆက်ကအချိန်ပို9မိနစ်တက်မှတ်ပေးထားခဲ့တဲ့ပထမအဦးဆုံးမိနစ်မှာဒီကို3ကိုဖြစ်စေမဲ့သွင်းကိုတကူတော့ရရှိအောင်ဆွမ်းဆောင်သွားခဲ့တာဖြစ်ပါတယ်။အသင်းပေါင်း9ဂိုးမြောက်အထိရောက်ရှိလာခဲ့ပြီပဲဖြစ်ပါနဲ့သွင်းကိုပမာဏတော်များပြားလာခဲ့ပြီးတော့လက်ကျန်ဝယ်ကစားချိန်4မိနစ်မှာနောက်ထပ်သွင်းကိုရရှိအောင်ရခိုင်ယူနိုက်တက်အသင်းစွမ်းဆောင်နိုင်မလားဆိုတော့ကြည့်ရမှာဖြစ်ပါတယ်